ကဘာကြီးကိုဒီနေ့ခလေးနေရာနေပြီးတော့ကျွန်တော်တို့လက်စင်ကအတွင်းယူကြမှာပါဒီနေ့ခလေးနေဟာနောက်တစ်ချိန်မှာဆရာဝန်တွေအင်ဂျင်နီယာတွေဆရာဆရာမတွေလက်ကဝန်ထမ်းကောင်းတွေတော်တော်ကိုယ်စားလှယ်တွေသမရတွေဖြစ်လာမယ့်ဒီပါ1993ခုနှစ်ကထုတ်ပြန်ထားတဲ့ကလေးငယ်ဥပဒေမှာတောင်းရန်ဆောက်တော့ခိုင်းတဲ့လုပ်ရတွေပြည်စာလုပ်ခိုင်းတာတွေကိုဥပဒေအရတားမြစ်ထားပေမဲ့ဥပဒေအသက်ဝင်မှုအားနည်းနေပါသေးတယ်။ဒါကြောင့်ကလေးငယ်အရေးကိုလှုပ်ရှားနေတဲ့နိုဝင်ဘာရွေးကောက်ပွဲမှာဝင်ပြိုင်မဲ့ကိုယ်စားလှယ်လောင်းတွေကိုမဲပေးဖို့ကမ်ပိန်းစတင်တာဖြစ်ပါတယ်။အထက်မြန်မာပြည်အောက်မြန်မာပြည်အနှံ့ကမြို့နယ်လိုက်မဲဆန္ဒရှင်ပြည်သူတွေကိုယ်စားလှယ်လောင်းတွေနဲ့ကလေးတွေတွေ့ဆုံသွားမှာဖြစ်ပြီးကိုယ်စားလှယ်လောင်းတွေစီကဂရီကဝတ်ယူမဲ့အစီအစဉ်တွေလုပ်သွားမယ်။ကျွန်တော်တို့ကအဓိကကျတော့လူမှုကဏ္ဍပေါ့နော်အဓိကကျတော့လူမှုကဏ္ဍဖြစ်တဲ့ကျန်းမာရေးပညာရေးနဲ့လူမှုကာကွယ်စောင့်ရှောက်ရေးအဖွဲ့တွေမှာနောက်တလမဲ့ထွတ်တော်ကိုယ်စားလှယ်တွေကနေပြီးတော့ကလေးတွေပေါ်မှာရင်းနှီးမြှုပ်နှံမှုတွေညှစ်တင်ပေးဖို့ဆိုတဲ့အစ္စံနဲ့ကျမတို့ကတာယူဆောင်ရွက်ခြင်းဖြစ်ပါတယ်။တင်းစားရှင်းလင်းပေးတဲ့ခါကျရင်ကျမတို့အဖွဲ့ချင်းစီလိုက်ကမြန်မာနိုင်ငံအနှံ့မှာအထက်ဘက်မှာပေါ့လေကျမအောက်ဘက်မှာဆိုရင်အောက်ဘက်မှာပြန်နေပြီးတော့ကျမတို့မြို့နယ်တွေမှာဆင်းပြီးတော့မဆန္ဒရှင်တွေတွေ့မယ်။နောက်ပြီးတော့ကလေးတွေနဲ့မဆန္ဒရှင်တွေတွေ့မယ်ခဲ့ကလေးတွေနဲ့ထွတ်တော်ကိုယ်စားလှယ်တွေပေါ့တွေ့ပြီးတော့ဘုရားကိုစလေရှင်နဲ့ဂတိကဝိတ်ယူမဲ့အစီအစဉ်ဆက်လုပ်ဖို့ရှိပါတယ်။ရှေ့ပြည်သားမြို့နယ်အတွင်းမှာတာဝန်ယူမဲ့ဦးအောင်စိုးဦးကတော့မြို့နယ်ရွေးကောက်ပွဲကော်မရှင်ရဲ့အကူအညီကိုရယူပြီးကိုစလေလောင်းတွေနဲ့တွေ့ဆုံသွားမယ်လို့ပြောပါတယ်။နောက်တစ်ခေတ်ကိုအုပ်စိုးတဲ့သူတွေဟာကလေးတွေဖြစ်လာမှာမို့သူတို့အတွက်နိုင်ငံတော်ဘတ်ဂျက်ကနေရင်းနှီးမြှုပ်နှံကာကွယ်ပေးဖို့လိုပါတယ်။ကျွန်တော်ဆိုလို့ရှိရင်ကျွန်တော်ရှေ့ပြည်သားမှာကျွန်တော်တာဝန်ယူထားပါတယ်။အဲတာဝန်ယူပြီးလို့ရှိရင်ကျွန်တော်တို့မြို့နယ်ရွေးကောက်ပွဲကော်မရှင်ရှီကနေပြီးတော့အကူအညီရယူပြီးတော့အကူအညီရယူပြီးတော့မိမိမျိုးနေရနေပြီးတော့ရွေးချယ်ခံမဲ့ကိုယ်စားလှယ်လောင်းတွေနဲ့ကျွန်တော်တို့ကတွေ့ဆုံပြီးတော့ဒီဆွေးနွေးပွဲတွေကျွန်တော်လုပ်သွားမှာဖြစ်ပါတယ်။ကျွန်တော်တို့ကဟိုပါတီထည့်လိုက်ပါဒီပါတီထည့်လိုက်ပါဆိုတဲ့ပုံစံမျိုးကျွန်တော်အဖွဲ့မှာလုံးဝမရှိဘူး။ကျွန်တော်တို့လိုချင်တာဒီကလေးတွေအတွက်နိုင်ငံတော်ဘတ်ဂျက်ကနေပြီးတော့ရင်းနှီးမြှုပ်နှံမှုကလေးတွေအတွက်ဥရေရအကာအကွယ်ပေးမှုတွေဒီရင်းနှီးမြှုပ်နှံမှုနော်ဒါမှသာကလေးတွေကလုံခြုံပြီးတော့နောက်တစ်ခေတ်ရဲ့ပိုင်ဆိုးတဲ့လက်များဆိုတာဒီကလေးပေါ်မှာပဲသူကမူတီမှာဖြစ်တယ်လေအဲအဲ့လာကြောင့်မို့လို့ကျွန်တော်တို့ဒီကမ်ပိန်းကိုကျွန်တော်တို့ပြုလုပ်ရခြင်းဖြစ်ပါတယ်ဟုတ်ကဲ့မြန်မာနိုင်ငံဟာကလေးတငယ်အခွင့်အရေးများဆိုင်ရာကုလသမဂ္ဂညီလာခံသဘောတူစာချုပ်ကို1992ခုနှစ်မှာလက်မှတ်ရေးထိုးခဲ့ပြီးတဲ့နောက်1993ခုနှစ်မှာမြန်မာနိုင်ငံကလေးတငယ်ဥပဒေနဲ့2001ခုနှစ်မှာဤဥပဒေကိုရေးဆွဲပြဋ္ဌာန်းခဲ့ပါတယ်ကလေးတငယ်အခွင့်အရေးအများဆုံးချိုးဖောက်ခံရတဲ့ဆိုင်သာယာနဲ့ရွှေပြည်သာမြို့နယ်ကကလေးတွေနဲ့အတူစက်တင်ဘာလအတွင်းမှာကမ်ပိန်းကိုစတင်မှာဖြစ်ပါတယ်